ဲဝင်နိုင်ပြီတိုင်းထွာတည်တည်ညာကဝိနတ်ဘုမညာတို့ဖယားငါကိုယ်တော်မြတ်စိုးဆံရဖြစ်တဲ့ဟောဒီရာဇူပြည်တွင်းမှာตายาเวสีโลอีจันมูชียะละเวมาละบะเอยยะนาต้องมาอุเกตาปีสาฆตีละปี้สงโดเนอุ๊ชุ่งเนอะရှင်มิเมียจีเยฮอรี่ยาสโจปีจีหาสิ่เมียเกชินปีรอพุ่นเปียวตายาวะเปียวเลียชีจองมาเปียสิ่เมียเลเกชินงิงยาญิ่นด้วยจายาละวนตาละเวเลยากงด้วยซีบัวจွင်มูကိစ္စရက်များကိုလည်းတရောဦးတင်ကြပါဦးအမကြီးတို့မှန်လားပါရှင်မင်းကြီးရဲ့ဖုံးတပါကြောင့်ကျွန်တော်မျိုးကြီးတွေအတိုင်းပြည်ကလေယာအထွက်တိုးပြီးကုံတယ်မျိုးတို့ရဲ့စီးပွားလေယာဝန်လေဝဆိုသလိုတိုင်းသူပြည်သားအားလုံးကစာဝတ်နေအဆင်ပြေပြီးစီးပွားကြွေတာဟာဧကန်အမှန်ဖြစ်ကြောင်းပါဗျာစင်မဲ့လေကင်းဒီတွင်လေချမ်းသာဝေးစားတဲ့သတင်းတွေကြားတယ်သာကိုယ်တော်မြတ်2500ကြီးလာပါပြီတော့လေဆက်လက်ပြီးတော့ဘုရားသာသနာဝေပြာမှုအခြေအနေအရများကိုလည်းရှင်တော်တွင်ဆက်သွင်းကြပါဦးကွယ်မှန်လားအရှင်မင်းရဲ့ဘုန်းတော်ကြောင့်ရာဇယုံပြည်တွင်မှာမြတ်စွာဘုရားရဲ့သာသနာတော်အထူးဖြင့်စီရင်ခဲ့ရှိကြပါဗျာရှားရတဲ့သတင်းများအတွေ့ပီတိတွေလွမ်းလို့ရှင်ထဲမှာချမ်းမြေ့လာပါပြီတော့လေတဟာနဲ့သာတော်အဇာရတကောပဇာများချုပ်ကင်စရာရှိသေးလေကွယ်မှန်လားပါဖခင်မဲတော်ဗျာအမတ်ကြီးပညာပလနဲ့အမတ်ကြီးသူဏိဓာတို့ဟာဖခင်မဲတော်ညွန်ကြားတဲ့အတိုင်းဆောင်ရွက်နေကြတာပါသာတော်အနေနဲ့ထူးထူးခြားခြားဘာမှရှောက်တင်စရာမရှိကြောင်းပါဗျာအေးကောင်းလာပြီလေငါကိုတော်ကဘုရားမတရားမမားရအောင်ရှင်းဆောင်ကိုတော်ဓမ္မခါစားကြတဲ့ဘုမတ်များလေပြီးရောตายရစေကြောင်းကျင့်ဆောင်ကြိုးပမ်းကြပြီဗျာပြပေးသနာတော့ဘုရားဗျာ။ဟိုးတဲ့တဲ့ဟိုသွားတောင်ဘက်ကို꿰လိုက်ရင်တခါပြောတဲ့မထီးသတင်းသုံးနာကိုတွေးပါလိုက်မယ်။ပြီးတော့တောင်ဘက်ကိုတခါဘုရုကိုခုလိုလာတယ်တခါမှန်လားပါဗျာတပီတော့ရှင်အာနန္ဒမထေရကိုခုငော့ကျင်လို့ပါဗျာအဲ့ဒါလမ်းပြတော့မှာအေးအဲ့ဒါဆိုဒီနောက်ဘက်ကိုသွားလိုက်ရှင်အာနန္ဒမထေရကိုတွေ့လိုက်မယ်တကားပြန်ပါဗျာအရှင်ဒီဂရပ်ဗျာတတိတကျဥပဒကတွေကအရှင်အာနန္ဒတို့ရှင်သူ့ကိုပစ္စည်းရောက်လာရအားရကြပါဗျာဟုတ်ပါတယ်ဗျာအဲ့ဒီမထေတွေကရှင်ဖျားနဲ့ဒီရန်ပြူကြသူတွေမဟုတ်လားဗျာသူကြည့်ကြတော့ဆုံးဝကစ္စည်းတွေလာကပ်ပြီးရှင်ဖျားကြီးကြတော့ဘာကြောင့်မလာပါလဲဗျာငါရှင်ကိုပြောကြတာဟုတ်ပြီလားဆွေမျိုးမကင်းအတူတူချင်းဖြစ်ပါရဲ့နဲ့ငါကိုယ်တော်ကိုအတိမမပြုတ်ကြဘူးလဲရှက်မိပါကိုကိုကိုတိမ်ငယ်လိုက်ပါပြီတော့
น้ำมาหรอสิวมองนอไล่ด่าราวันด่าเรากูลาบาเลยพี่อะไล่ลาเราบ่น้ำมาเลยอ่ะสองมันน้ำมาเราไม่จุดด่าเนี่ยมองเราอุปยอดอโซเนี่ยมองไปช่วยสิ่งตัวหิวมาสุดด่าเนี่ยมองเราไล่ด่าแกอะโอ้มองเราไปอะไรพี่เราไหมน้ำมาเราอะตลอดทั้งวันนี้อะไรนิ้วเราไม่ด่าเราสิ่งเล็กส่วนเล็กสูบีเราเป็นแบบกูทักบีเราสามยันเราไม่ลาบาพี่อะ มองน้อปอมาช่วยสิ่งเหล่ามันอยู่ไว้มาเลยช่วยนู่นดอกคงหาเลยนั่นมันรอยสักเอาจ้าพอยามองน้อยเช่นนี้มาอีมีอะไรตัวเราโอ้ท่านเนี่ยเอ็งเชื่อใจมองน้อยเนี่ยดูนี่อะไรนั่นมันรอยเช่นนี้มาพิจารณาว่าสิ่งอะไรนั่นมันโอ้ช่วยกันให้สรุปแต่เชื่อใจสุดละนั่นลงตาเช่นนั้นเลยพิจารณามองดูเองนั่นมันรอยอะ มองด้วยปามีพี่แบบมูจูยูเองได้เนี่ยกับเราหนี้จีไม่นานเนี่ยไม่สวยนะมานั่นมาเราเช่นนี้มาวันตาปีที่ชีวิตเราพังด้วยนั่นมาเราจะกล้าใจหรอพอเรียนมองด้วยเช่นนี้มาเลยอีมีอะไรอะไรจะรู้ มองดูว่าเขาเรียกเป็นมองดูว่าชิลี่อะไรโอ้มองดูว่าไหมเฮ้ยขึ้นหน่อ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 ยพายลำดูร้องโอ้ที่ท่าเรือสาวหลีสาวเราพะอู้ชิลี่ขึ้นหน่อยหลีวะเตี้ยตุ๊กตุ๊กเล็บเบี้ยนี่ยังมองโอ้เพี้ยนมา เสียงลูกอะไรลูกจะต้องมีอาชีพลูกงาเสียทำเอาจ้าละจ้าละเสียงพี่ยายจริงจังมูลีซาเลยจะพี่ยินดีแบบนี้มาแล้วบ่ตลอดจ้าเสียงพี่ยายเสียงยิ้มยาวด้วยบีเศร้าด้วยมูยาวละจ้าละแบบนี้ว้างาเสียงลูกอะงาเสียยังจะไปตามกันเลยสกับเป็นข้าจะมาลูกว่าบุหรี่เศร้าท้าจะเสียวเศร้าท้าจะมาดีงาเสียคุยบีว่าเลย อุดรตะกี้ยาสุดาอย่างนี้เนี่ยตัวเด็ดตัวใส่ตะเพื่อขึ้นไปเลยโหดเสียงพ่อไปเลยพี่โอ้ด่าเรื่องงาเสียไม่ยอมจีบเอาหนีบ่งาสิ่งเราเช่าท้าลูกนั่นเนี่ยพ่อไปเดือดเลยไปเดือดเราเช่าท้าลูกแล้วพี่อาชาติเราพี่ตะเทือดูเยอะจุงมาพ่อตะเทือดเนี่ยเต็งงูเสียก็ลูกกันไล่เดือดมูลาพี่อาเขาเดือดเลยปูจอลูกด้านตัวเด็กกะลูกด้านหน้ากูงาเสียเล็กขนาดไหนเอ้าพ่อพี่เลย พ่อพี่ยังมาเลยเสียงพี่ลูกกันไล่ดอกสิ่งกูลูกกันไล่เดือดลูกเรียบพี่ยังนี่จ้าเลยพี่โอ้บ้าเลยเว็บพี่ยังนี่จ้าพี่ยังนี่จ้างาเสียด้วยปูโซแต่กายาดีพ่อแม่บุญเยี่ยจีงาเสียจีบ้าเองแต่เป็นตาบกการีพี่เด็กงาสิโนเลยติดเดียบีบ่เสียงพี่บาบูโซมุยาดูเลยเสียงตาดีปูตระเนี่ยเสียงมองกันรู้สิโอเว้ปูโซดูเรียตอนนี้จะทำมูลาพี่ยังจะจูบีเป็นมาตาเมียนิสุยนะสาวพี่ยังเสียงกูจีนูเลยจ้ามาพี่ยังนี่รู้พี่ยัง มาแล้วพี่อะฉันนั่งรู้มันรู้ว่ามันเลี้ยงเหรอซ่อนอะไรเข้าไว้พี่อะเข้ามาจะจัดเลยจะเอาแบบนี้ไปมาแล้วพี่อะฉันนั่งรู้ผู้ชายที่มันซื้อซ่อนได้แบบพี่อะมาไม่รู้ว่าผู้ชายนี้อันนี้อะมันซื้อเสียอะไรอยู่ล่ะ
အခုချက်ချင်းပဲစီစဉ်ဆောင်ရွက်ပြီးပြလာပါမယ်ခင်ဗျာကဲအမြန်သွားကြည့်အမြန်သွားကြည့်အဲအသင်လူလေကျွန်တော်ရဲ့စက်တော်ဆောင်လေးကိုအသင်ခန္ဓာကိုယ်မှာမွေတွေပတ်ပြီးတော့ဘယ်လိုရောက်နေတာလဲမင်းပြင်းမင်းတန်ခန္ဓာမှာအသင်မကြောက်ဘူးလားဟမ်မကြောက်ပါနဲ့လေဒါပေမဲ့မင်းတော့အန်ရဘေးကိုရောက်တာမဟုတ်ပါဘူးအန်ရဘေးကိုမဟုတ်ဘူးဆိုတော့အသင်ကဘယ်သူလဲဟမ်ကျွန်ုပ်ဘယ်သူလဲဆိုတာအသင်မင်းသားတေချာကြည့်ပြီးတော့ငါဒီကဗုဒ္ဓသာသနာတော်တွေကရှင်ဒေဝဒဗွဲ့မိရတယ်ယဟန်ဖြစ်တကားတော့မနာရှင်ဒေဝဒအဘဲကြောင့်တပည့်တော်ရှင်ကြွလာပါတယ်ခင်ဗျာမင်းတို့မြည်ဒီမှာလမ်းကောင်းကိုညွှန်ပြတယ်ဆရာယဟန်ဆိုတာရှိဖို့လိုအပ်တယ်သင်မင်းသားငါဒီကအင်းရှိဆံမင်းသားလေးဘဝကနေရွှေနန်းရှင်ဖြစ်လာအသင်မင်းသားလေးရဲ့ရှေ့ရည်ကိုမျောတွေးရောက်ရှိလာရပြီတဲ့အရှင်ဒီဝရဗျာတပည့်တော်ရဲ့ရှေ့ရည်ကိုမျောတွေးပြီးတော့ရောက်လာတဲ့အတွက်တပည့်တော်ဝမ်းမြောက်လှပါတယ်ဗျာတပည့်တော်ကအရှင်ဒီဝရရဲ့တပည့်အရင်ဖြစ်တတ်မှတ်ပေးတော်မူပါဗျာတာတုတာတုတာတုဣဇတကေပါဏုပေရံဓမ္မန္တနံသစ္စာဣဇတကေပါဏုပေရံအင်္ဂန္တရံသစ္စာဟောနမောဗျာမာကျောင်းထူးများရှိလို့အကျောင်းထူးများကိစ္စမရှိပါဘူးခင်ဗျာမောဗျာကိုလက်ချမ်းမနေရရလားလို့ဘာရောက်ကြည့်ရှုတာပါခင်ဗျာမြတ်စွာဘုရားရှင်ပြည်သားကြီးကိုလိုနေသူကြရတော့ကသူကမောင်ဖျားတော့လေမြတ်စွာဘုရားရှင်ကိုကိုယ်ခွေစီးခဲ့တဲ့နေရာမှာတော့စံထားလောက်ပါတယ်ဖေဟာမောင်ဖျားရဲ့ကိုရမကိုရာရဲ့ဆက်ပြားရှင်မောင်ဖျားတို့ခတိယမျိုးကဆင်းရဲနေပြီအမတန်မှရနိုင်ခဲ့တဲ့ဉာဏ်အဖြစ်ကိုတော့တွေ့တော့ငဲ့တယ်။အဲ့ဒီတော့ကယတ်သူကဆုံးခံထွက်တဲ့အခါမှာပဲပြောင်းလူဆက်ဆက်ဆုံးခံတယ်ကမြူပနဝတောင်ရဲ့အကြီးဆုံးခုဖြစ်နေတယ်။ဘောင်ရကျုံစုလို့ကြည့်ရအောင်အဲ့တော့ဒီလိုမျိုးဘောင်ဖျားမှရှိတဲ့စီစဉ်ကြီးကတ်လူလာလုံးဝလက်ခံတော့မမှုခဲ့ဘူးဒီတဲ့မှာကဆုံးကြီးကိုဆုံးနိုင်တာဘုရားမြတ်စွာဘုရားအမတ်သားညူတာပေါင်းနေတယ်ဘောင်ဖျားတခါတော့ကမိန့်တော်မူခဲ့ပါတယ်ဘုရားဘုရားရှင်ဖြစ်တဲ့အခါမှာဟောဖုရားတို့တိုင်းပြည်ကိုရှေးဦးစွာကြွလာခဲ့ဘူးရှောက်တင်တော့လာဖုရားဟုတ်ပြီဟုတ်ပြီဦးကျင်းလက်တော်ဖုရားရှင်ရဲ့တရားတော်ကိုနားလည်ပြီးတော့ဆရာရဲ့ပုဂ္ဂိုလ်တရဏဘုသုံးမရဲ့ဆုံးချင်တယ်မြတ်စွာဘုရားရှင်ရဲ့ကျေးဇူးတော်အစုံဂုဏ်တော်အနန္တကတော့ကြည်မလှပါတယ်ဖေယားဒါကြောင့်နှမတော်လေးဖေယားတရားတန်ကကိုယ်ပဲစိတ်ကပ်ပြီးတော့ဖေယားရဲ့ပါရမီကိုဖြည့်ဆည်းပေးနေတာပါဖေယားသာဓုပါဘွယ်သာဓုပါအရှင်ဖေယားဘာမှတိုးတော့ကြံစီမှာလဲဖေယားငါတပည့်ရောက်လာတာ
တော်ပဲငါဆရာဘာတွေတွေးတော့ကြာစီနေလဲဆိုတော့ငါရှင်တို့တိုင်မယ်ပေါ့ဆရာတပည့်ရင်းနေတယ်ပြောနေစရာလိုသေးတာဗျာရေးကြီးတိုင်မယ်စရာရှိရင်စင့်ခေါ်ခိုင်းလိုက်ပေါ့ဗျာတခြားတော့မဟုတ်ဘူးငါရှင်နောင်တော်မြတ်စွာဘုရားထံပါယဟန်တန်ဃာတွေကိုလွတ်အပ်ဖို့ငါဆရာတောင်းခံလာတာငါရှင်တို့အတိပဲမဟုတ်လားမှန်လားပါအဲ့ဒီတော့ငါဆရာဘုရားရှင်ကရှင်ဘုရားရဲ့စကားကိုပယ်လိုက်တယ်မဟုတ်လားခင်ဗျာသုံးချိန်လျှောက်တာကိုသုံးချိန်လိုပယ်တယ်ဆိုတာတပည့်တော်တပည့်သားပါဗျာအဲ့ဒါတွေဘယ်ကမှငါရှင်ကိုငါဆရာကိုဘုရားမြတ်စွာဘုရားရှင်ရဲ့သာသနာတော်နဲ့မပတ်သက်တော့ဘူးရဲ့ပကာတနိယခံပြုလိုက်တယ်အနုနီးနဲ့မရတော့ဘူးတခြားနီးနဲ့စီမံရတော့မှာအဲ့ဒီအတွက်ငါဆရာမအားလုံးလေးတရားရည်ဘူပါနဲ့ဗျာရှင်ဘုရားဘက်မှာဇာတတ်မင်းရှိနေသေးတယ်ဗျာဟုတ်ပြီလားဗျာငါရှင်ပြောတာဟုတ်ပြီလားဗျာဒီတော့ငါတပည့်အစာတတ်ချင်တွားရမယ်ဆေးမယ်အလုံးငါဟာတန်ဃာတော်တွေကိုမြတ်စွာဘုရားရှင်ထံကခွဲပြီးဒဇင်ထောင်မင်းတို့ကြာစီကြတဲ့ကဇာအမိညာကရှင်းကြခဲ့တယ်ဒါပေမဲ့ငါဆန်းရှင်းတယ်ဆိုအတိအမှန်လို့ဖြစ်ချင်ချင်မောင်တော်မမတော်ကောင်းနဲ့ညီစီစီဖြစ်နေတာကြောင့်ဟောရီယာရံရွေရောမိရွှေမုံနဲ့ဥယျာဉ်တော်ရဲ့ကိုတောင်းဝန်ပြုပါမောင်တော်အဲ့လေနေစာဒူပါနန်းလုံးထဲမှာပဲနေရတော့ညင်းဝေးမှာပေါ့ကဲပါလေမမတော်နဲ့ဒူမောင်တော်လိုက်ပြီးတော့အပန်းဖြေပါမယ်ဗျာဆင်းရဗျာရေးကြီးကိစ္စရှိလို့ကြွရတာလားဗျာဟုတ်တယ်ကားတော်နဲ့တူးချင်းတူးတူးတိတ်တိတ်တိုင်ပြန်ကိစ္စပါလာတယ်။ဆက်လာပါရှင်ဗျာ။တပည့်တော်စီမံလိုက်ပါမယ်ဗျာ။မှန်ပါ။ဘာမှမလိုက်တာ။ဆက်လာပါဗျာ။ဆက်ပါလေဗျာ။ဟိုနှမတော်မိရှိမုံဝဲပေါ်ပြီးဆက်လာပါမယ်ဗျာ။ကောင်းပါရဲ့ဗျာ။ငါတပည့်တိုးတိုးတိတ်တိတ်တိုင်ပြန်မယ်ကိစ္စကငါတပည့်ရှစ်ရေးကိုမျောတွေးပြီးငါဆရာကပြောကြရမယ်ကိစ္စလေမှန်လားပါဗျာတပည့်တော်နာခံလဲပါဗျာမိတ်တော်မှာပါဗျာအချားတော်မှာကွယ်အခုချိန်မှာတကားတော်လေးဟာအိမ်ရှိစံအရာပဲရှိသေးတယ်မှန်ပါပါအဲ့ဒီတော့ထင်းနှဲရွှေပုံဘွေကနတ်မှာကျွေရက်ဖြူလုံးမီမင်းစည်းစိမ်ခံစားဖို့လိုတယ်လေဆရာအဖြစ်နဲ့လေးပါဆရာထီးနှန်းရွှေပုံဝီကနက်မှာလောကအုပ်ဆောင်ထုံမင်းကောင်ဖြစ်တယ်ဖခင်မဲတော်ရှိသေးတယ်ဗျာအိုးမဟုတ်တာမတကားလေးတကားလေးရဲ့ဖခင်မဲတော်ရွှေနှန်းရှင်မင်းတရားကြီးဟာရွှေနှန်းစည်းစိမ်ကိုဆွတ်လုပ်ဖို့ဆိုတာအချင်းကြီးအများကြီးလို့ဒီအေးအရေးကြီးတာကတကားတော်လေးဟာလေးကျွန်းကြက်တရေစိတ်ရွယ်ကိုအမြန်ဆုံးပိုင်ဆိုင်မှုအဓိကဘာသာပါရှင်ပြောရပါဗျာတပည့်တော်စဉ်းစားခွင့်ပြုပါဗျာဘာစဉ်းစားခွင့်ပြုတော်မူပါအောင်ဟုတ်လားငါဆရာအရှင်မြတ်ကတပည့်ဖြစ်တဲ့တကားတော်လေးရဲ့ဘဝမြင့်တက်အောင်တွန့်တင်ပေးနေတာ
เออะกูฉิ่งกาละป่่งนี่ดาวกูป่วยออเพช้าบ่ฉิ่งกาละเบ้กว่ามาละบ่าฉิ่งดีบ่ะเพียตะบี้ก่อน้าบ่ฉิ่งบ่ะตะบี้ดาวซุ่ยาไปบ่ะโหเตเล่น้าวิบิดาวง้าตะบี้เล่เยสวยนั้นเสร็จผิดผู้อี้มาชีกะไปซี้นี่ล่ะกะเวมตายะมินจีเลยไอ้นี่ดอเวมตายะมินจีโอเผชาไปอ่ะมั้ยดาฮางาตะเบยเยชีนี่อือโดด้วยบิงาเสียอาชีกะเปียวจ้าနေเลยสุดาหมัดทาซ้ํามาหมัดทาซ้ํามาတဲ့တော့နားတယ်သဘောပေါက်ပါပြီ变弱了啦，都变。嗯，你看那罗露娜的技术比变那不一样的。我们好宝我们有耶，东楼个头茶，不然面说比较新罗三爸嘛。金牛不都一边拿给他？就这个马路一直不干干嘞，就这些训练些，不然被么打呀，没路吧没啦。阿面都变。哦，哪位来的么子耶？就这些训练些，不然被么打呀没啦。เนี่ยสอบยาที่กูรู้เนี่ยกูจีนูลูลูไอ้ที่ศาสนาเรามาเปาะมวยผู้อี้เนี่ยสอบยาเนี่ยเจ้าหนูอเนรันตั้วลาနေတာဗျအခုအဲ့ဒါကိုကျုပ်ကပြောတာမဟုတ်လားကျုပ်သဘောပေါက်ပါပြီဗျာကျုပ်သဘောပေါက်ပါပြီကျုပ်တို့ရဲ့ရွှေနှန်းရှင်နဲ့ဟောရသမားတို့ကြီးဇီဝကတို့ကတော့ဒီကျုပ်တို့ရဲ့ဗုဒ္ဓမြတ်စွာဘုရားရှင်ကြီးညူလိုက်တာဗျာသူတို့ကြီးညူတော့ဟောကျုပ်တို့ရဲ့အိမ်ရှင်မင်းသားလေးအစားတတ်အဲအဲ့ဒီမင်းသားလေးဆိုရင်လေအရှင်ဒီဟိုရက်ကိုကြီးညိုလိုက်ပုံကတနည်းကိုသွန်းအုပ်900တော့လူတဲ့ဗျာဟောအမတ်ကြီးတို့ရဲ့သူယုံကြည်ရာသူကိုယ်ရတာကိုမဝေဖန်ရပါနဲ့ဗျာအရေးကြီးတာကခမားတို့ကျုပ်တို့တို့ရာကိုယ်ခန္ဓာကိုကိုရှုလို့ဖောက်ပြန်ပြက်စီးနေတဲ့ယုံနာနာမသင်္ခါရကိုသတိမမေ့ကြဘူးပဲဗျာဟုတ်ပါဗျာဟုတ်ပါဟုတ်ပါဟုတ်ပါကဲကျုပ်တို့သွားခွင့်ပြုပါအောင်ကျုပ်တို့လည်းကိစ္စလေးရှိသေးလို့ကောင်းပါရင်မက်ကြီးတို့ရဲ့ကဲဘုံမင်းသွားကြစို့ဗျာตัตตะปะการังธัมมันตระนังวิสสังตังโฆมิตัตตะปะการังธัมมันตระนังวิสสังเชิญเลยถามมาแล้วเนี่ยเมี้ยเมี้ยย้ายไอ้สองย้ายกับลูกบ่าวงไม่ปิ๊วไอ้ชื่อสันเมนทาเดียวกับผ่ากระเม้ดอฉิวขาซ้ายวนหยอดกันมาဖြစ်တယ်เผ็ดซ้ํามาเผ็ดกูโหลเลยลูกบ่าวงไม่ปิ๊วโหเลยโหเลยဒီကိစ္စရွှေနှန်းရှင်ရဲ့ကိစ္စဖြစ်တဲ့အတွက်ရွှေနှန်းရှင်ရဲ့အဆုံးဖြတ်ကိုခံရပါမယ်ဟဲ့ဘယ်လိုဖြစ်ကြလဲဆိုတာတနုံတင်စားမအောင Oh.
Hello, Chang Chen, Peter Lesra. Road in the mountain to you. Manawa, she mean. She mean ye, Nya is our. Nya, Chamador, Niduma, Mayalu, a major Carago. And she's a Minali, a Chemishi Yaralu of ya. Pio, Minata, ma. Are you? Is a mongrel. Magoromia, Nya is hungry. มีเมียมงวยยาลูกเบดูอ่ะเมียอมิ่งทุบท่าล่ะมีบียายวิเรหิทุบท่าจนผิดไปแล้วเปียอ๋อกูรออบอ่ะตอกกูซุยจิชาไปแล้วเปียตารอวะอ๋อขมี้รอซิวญะฉิ่งไม่ตออเผ่ด้วยตั้งเกยาล่ะ แม่น่ะครับตารอฮะติ่แม่ปัญญาอถาระตะส่งเงินซาตะหมี่ยวทาครับอยวยยောက်ลาดิสู่พ่อขะแม่รอฉันบ้ามาทีมวยนั้นเลยอ่ะต้องขันจริงลูกครับครับถ้าตารอมาปิดสิล่ะครับพี่มาพี่อ่ะนี่ตารอเฮ้ยวีดีหาชวยบုံน้ํามา สามย่ำหมู่ยีอากาลัญญะขมี้รอสีตาต่ายเมียเลยลูกเอ้ยยีบ่บ่มาบวชตาเสียบ้านยောက်ลงไปพี่แหละขมี้รอมาตารอเลยด้วยซองจิงงานเนี่ยชวยทีนั้นหมู่ล้วยอัพผู้อาลงซีเซียนมีดาบาเออตารอนี่เนี่ย พ่อแม่รออย่าอย่าสักขันลาเนี่ยงากูรอเม็ดกูต้ายดูปี่ตาเมียกะบวินจีนุอทุลักษณ์มุนะชื่อจ่ายล่ะมาล่ะบาชินเม็งเนี่ยพ้องตะบาจองต้ายดูปี่ตาอ้าลงหาซ้าวุ่นนี่มาอะซะซีเม็งตายาวะเปียวอยู่ชินเม็งเนี่ยเมตตาดออ้าอายะวันตาลักษณ์เนี่ยชื่อจองมาเปียก้าวล่ะไปเลยวินเม็งก้าวล่ะไปงากูรอเม็ด อาญาจีนะหล่าท่านเนี่ยตมารออีสีวะกะอนิเนี่ยปี่ดูริยะเจ้ามาอีอฉินนี่บะโลเมียสีมันส่องแยทะบาดะมันหล่าบาต้ายนุปี่ตาเมียสีวินตายาวะเปียวอยู่ด้วยเจ้ามามาอลุลุ่งไหนมาဖြစ်ပါတယ်ခင်ဗျာเจ้ามาอยู่ด้วยส่องยันช่องยันเดษาเมียကိုညွှန်ကြားပေးတယ်လို့မเจ้ามาသူเมียကိုလဲစေတနာနဲ့စေကုသလျှက်ရှိကြောင်းပါဗျာ သမားတော်ရဲ့ဇီဝကရဲ့စေစံထက်မြက်ပုံကတော့တူနိုင်ရှင်မရလောက်အောင်ပါပဲကွယ်ငါကိုယ်တော်မြတ်အားရလောက်ပါတယ်ခေတ်ကာလရဲ့ပြောင်းလဲမှုအပေါ်မှာဖြစ်ပေါ်လာမဲ့ဝေဒနာတစ်တွေဟောဒီကသမားတော်ရဲ့ဇီဝကအနေနဲ့ကြိုတင်ကာကွယ်ဖို့အတွက်စီမံဆောင်ရွက်ထားအောင်မယ်နော်မှန်လားပါဒီအတွက်တော့မပူပန်ပါနဲ့ဗျာကျွန်တော်မျိုးကြီးအားလုံးကိုစီရင်ဆောင်ရွက်ထားကြောင်းပါဗျာကောင်းလားပြီ ဒီစပုံးတစ်ခွက်မှာငါတပည့်အစားတော်သားရာသာအေကရိဘယင်ဖြစ်ပြီဆိုတော့ဘယ်အဟိတအတွင်တနာအဖြစ်လို့ဟုတ်နေပြီဗော
ตั้วแม่นั้นขี้มาป้องเหมี่ยวออกตะยิขอด้วยตะเบ้ชูแผ่บ่รอหลูด้วยดิมาล่ะบ่เพียตะเบ้ก็ได้เสียอยู่เหมี่ยวด้วยเสียชูไม่จ้าแก่ดาตะเบ้ก็นักกันมาเพียไม่จ้าหรอกบ่เพียไม่จ้าหรอกนักตะเบ้งาตะเบ้เนี่ยตุ๊ดแต่เย็นหลูก็สุยนั้นเสียขึ้นล่ะ งาตะเบยเสียเยมาอันเดียรียินไซนายะเห็นหรอมาอะกูบอกกะกวนไปตามเลยสิยุคที่ท่าจังอะกูรอสิเดเนาะงาเสียญูจ้าเดไอ้ไตตะตวยไม่ตึ้งหรอกไล่หน้าแม่เนาะมาละวะเนี่ยแล้นญูไปรอบ่วะเนี่ยงาตะเบยเอาแน่โหแท้ท่ายะ ไม่มาตายะเม็งจีทีนั้นซีซีคันซาเป็ดปูเลยสิเฮ้ยกูโหลทีนั้นเล่นลึกตัวได้ไอ้เฉยมาตะนี่ทีนั้นโหเปลี่ยนไม่ลุกกูโหลเดี๋ยวลุไม่อยากเนาะมาละบ่เพียตะเบ้ดอกหาต้าดอกผิดแต่ด้วยพาขะแม้ดอกหาดีโหลลงเลยมั้ยลุไม่เต็มหูเพียโหบ่เปลี่ยนลุผิด นั่นแหละเตยยุดเตยอ่ะชวยบ่ทีหน้าเยบ่ตาพัสไม่ใช่มุเลยถ้าส่วนเสียเพียตะเบ้ดบ่ซะเลาะมาเลยเพียเอ้นั้นจะไปดีไอ้ตันสุท้าลงบ่ผิดปูอะไรเนาะท้องต้วยอิจฉา ญาติพี่ทั้งยิ้มเพียงขอให้ตบ้าดาวงเว้นปิ่วทาวอะไรเนี่ยเอซาเตกี ไม่รอค่ะมองรอพี่ได้บ้านนี้พี่เว็บพี่บ้านเลยลูกชีค่ะเลยประจักษ์กันนะชอบดึงเงี้ยบ้านพี่อ่ะบ้านนี้พี่เว็บดูมีดีมาก
ွေနှမ်းဆံဘဝတော့မိဘဖြစ်ဆံမြဲရတဲ့အကြီးဆံဘဝမှာလေနံမလို့တက်ဒီတက်ခံစားပါဖေရနံမလို့ဒါရီအာနံမလို့我倔强的慢你来吧。我倔强的第一次要骂我那么多哪里把人逼啊我哭完了答应啊逼的结果看你啊老那么多人呢吗这没有路可杀完的呀那么多人我追溯了悲伤没说了弟弟把你批的第二位批的水大理我看了你戏啊这哭有戏王爹我不如看哪里那么多你也没看看看你的书打扰我了我还没有打扰我们电话我不要我觉得你在西北打雷的哭了给你背了对我都说话来干嘛我不要谁欠了没是哪里的表演对那么多啊我不要动手不会的我的居然的电话我不要的傻了我也谢谢动手的人那些人啊得了三大手家里的苦阿西亚耶我们天啊阿干来阿干来谁真比他吧阿先别谁真他吧好吧的我没有听到说阿你没有了吧好吧的南家不言北面大亚明记啊比别的高音为了一夜不爱的欧内带心里的人说着阿你也不肯定有理吧哎呀哎呀阿先路啊得了娘为家呗阿斯亚心啊讲不对娘们为吧我讲也困难少几家吧哦阿心别爱丢丢的路丢不路吧丢别啊阿心路丢差不吧阿斯亚的门啊爱的欧闹怒爱的哎呦为什么大家门机构老讲不爷嘛卡嘞，电塔了么？撇不离。第一千，第一千，电话嘛呀嘛。哎，那家伙，白马大爷没见过，阿啥还要别多哦，阿啥撇他不？阿咱这没拿过，用家差比比嘞。比着。弄到灭杀偏心和老将，咱这点面子啊，累得到当手差比比的。
忙着别啊，打了忙接就下来帮啊，忙别啊笑，傻哈啦，有啥鬼没丢呀别啊？怎么了爷？我追索，娘娘杀，娘娘杀。忙别帮忙洗米了，不好去，你得不完呢，比一斤，啥都没有的，那么多地干农吧，把人皮了吧，忙别爱生那我，那么多皮子别玩了。老师，毛皮啊，阿哈拉洗多好，那么多塞给他嘛，零钱哪里？牙医是都不如了，东厂老五毛皮啊。哎，妈侬没来讲呢，那么多塞皮了。六六六六，得得得，当没在吗？下班了，忙到边。那没的话，忙到也没个伢子。那没的话，忙到也没皮伢子了，妹妹妹。啊，苦钱嘛。那没的话，忙到也钱堆里乱塌的堆。那没的话，六六三皮不，忙到话困不着嘛不。忙到边。那嘛道理呀？忙到也钱堆里乱塌呀，赔死妹妹。你伢他伢的。我爸都来到木拉巴里去啊！那么老爷今年一年的年呐，那么老爷我爸都来到来看那几件阿皮，忙老爷心对里啊，大人拿着八百皮呀没？忙老皮啊，大人在哪里睡哟？还请父亲拿皮啊？我留表一点来，那么老爷，天南木石看没大人拿着八五。忙着啊，这么不会地方嘛啦？给，
ဘလို့ပဲဖြစ်ဖြစ်နံပါတော်ကမောင်တော့အတွက်သားရတနာတပောင်းဝေးဖွာပေးရမယ်နော်မောင်ပြရလေတော်ဘူးอ่ะခေါင်းညာအချင်းခါတဲ့မိသူမဝဝင်ပြုတ်နေပါဘူးဘလို့ပြောနေတာလဲစစ်တူငါဟာအချင်းဆန်ပေးမသားရမင်းကြီးရဲ့မိဖုရဲ့ခေါင်းကြီးဆိုတာအတင်မိသွားတယ်ဒင်းသားခင်မရှိရဘူးစမီးမရလားဘာဖြစ်လဲအခုဖယ်လဲစမ်းသိကံတော်ဘူးပါခင်ဗျာကျွန်တော်မျိုးဟာထားရနေဆရာသွားတယ်မင်းမူတန်တူဖြစ်ပါတယ်ဘယင်မိနာကဟာဒီအချင်းမလဲဘူးမိသူမဝင်ရဘူးအမိထုတ်ထားတဲ့ကျွန်တော်မျိုးဝင်ပြုတ်နေပါခင်ဗျာအကယ်၍ဝင်နေတဲ့ဆိုရင်လည်းဟာယူကြတဲ့ကျွန်တော်မျိုးကိုတုတ်တင်ပြီးဝင်တော်မူပါဗျာအမတော်ကုလိုရှောင်းတင်ထွက်တဲ့စိတ်ရိုင်းစိတ်မိုက်တွေအောင်ဖျားဘူးပါမီဖြစ်ရမကြပါမိမိစိတ်ကိုမိမိခိုင်မြဲအောင်ထိန်းသိမ်းပါနေမှာလူဒီတယောက်ကောင်းမှုရောက်ရင်လူတယောက်မှာပြက်ပြရဓမ္မတာပါနေမှာတော့ဓမ္မတော်နဲ့မောင်ဖျားတို့ရှင်လဲရရရင်တွေးစစ်စစ်တအားလေးကောင်းစားမိဘနေပါပါမီဖြည့်ပေးရမယ်နိုင်လို့တော့ပါဗျာဒါပေမဲ့မောင်ဖေရကအနည်းနာခံပေးမယ်ဆိုတော့နမရောရေနာနာနဲ့ပဲပါရမီဖြည့်ဆည်းပေးရတော့ပါတော့နမရောမောင်ဖေရကိုတွေ့ခွေရတာဒီတစ်ခါနောက်ဆုံးလို့မောင်ဖေရကိုစီကိုကရောခဲ့တာကိုခိုင်ရောမောင်ဖေရမအပြစ်တွေရှိခဲ့ရင်လည်းခွင့်တော့ပြီးတော့ဘူးပါဗျာသာဓုသာအရေးကြီးတဲ့ကိစ္စရှိလို့ပဲကွမှန်လားပါဗျာပြင်ကြတော့မှာပါဗျာနန်းကြပြီးဗိမ္မာတာရ
အစာအဟာရဖြတ်ထားတာတော့မဈေးကြံလျှောက်အသက်စီဝေညတာနေသေးတယ်ဆိုတော့မှန်ပါဗျာ။ဟိုတပည့်တော်လည်းအရှင်ဘုရားခန့်ရတဲ့ဆောင်ရတာပါဗျာ။ဟိုတပည့်တော်ဘက်ကချွန်းချက်မရှိတော့ဘူးဗျာ။ဟုတ်ပါဘူး။ငါတပည့်ကိုဆရာကအပြစ်ဆိုနေတာမှမဟုတ်ဘူးလေ။အဲ့တော့ဆရာနဲ့တကညီမလို့ရပါလား။အဲ့တော့ငါတပည့်ကနန်းကြပရင်ဘိမသာရမင်းကြီးစင်ကြံမကြွနိုင်ဘူး။ခြေပေါ်ဝါကိုဓာတ်နဲ့ဖွဲ့စားနဲ့ပဲမိခင်စေကမာဆရာကနောင်တော်ဖြစ်တယ်ဘုရားမြတ်စွာဘုရားကိုလောက်ကြအဲ့ဒါဆိုရင်ဆရာနဲ့တကမြတ်ဒီသဘူတစ်ခွဲ့မှာဘယ်သူရှင်းနိုင်ပါလဲကွာအမားတော့ easy လို့ကပါလားတပည့်နဲ့ဆေးအိမ်နဲ့ပြန်လာတာဆိုတော့လူနာတဲအောင်စီကပြန်လာတာဒီမှာရဲ့ဘုရားမြတ်စွာဘုရားရှင်ကြောင့်ကပြန်လာတာဟုတ်စိတ်မကောင်းရလားဘုရားဘုရားရှင်လောက်ကြံခံရတဲ့နေရာမှာအသက်အန္တရာယ်မဖြစ်ပြီချိန်မဲ့တော့ကြောက်တုံးအစထီလူတော့ရောက်စီကူတာရတာလူဘုရားဘုရားနောက်ရှိလို့သာကြားလိုက်ရတာဘယ်လိုလူမျိုးကများမျက်စောဖြတ်တင်ကိုလောက်ကြမှာလဲပြီးတော့လေဟိုဘယ်လိုနီးနဲ့ကြောက်တုံးကြောက်စာဆင်တာလဲဘယ်လိုနီးနဲ့ဒဏ်ရာရတာလဲဟိုအမိတ်ရှိပါဘူးဇီဝကသမားတို့ရဲ့ပုရုဇဉ်ယဟန်းနေပြောချက်ရတာတော့ရှင်ဒီဝရကခေစကုတ်တော်မောင်ကတည်းကြောင်မောင်နေစင်ကြီးကြောက်တုံးနှိမ့်ချတယ်ဗျာဒါနေလေပါဦးဩဂဏဇီဝိတ္တနတ္တကကေနစီအန္တရာယောကတုတ္တထာမိဟောတုတဲ့မြတ်စွာဘုရားသခင်ကိုဘယ်လိုလူစားမျိုးအမှလုံးလာပြုတ်ပြီးတော့ထိခိုက်အောင်နာကျင်အောင်မပြုတ်နိုင်ဘူးဆိုဗျအဲ့ဒါဟာကြောင့်လဲကြောင်မောင်းစင်လောက်ကြနေလေချေမတော်လောက်တာဝေကျိုးကြောင့်ကိုယ်ကြရတာတော်ပါပြီကဲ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 တော်စကားတော်ပြောက်ဒီစကားဒီနေရာမှာလည်းရက်ကြစုအစားကြောင့်လဲဆိုတော့ကျုပ်တို့ရဲ့တခေအစာတတ်ကိုရောလီယဒီဝတ်တအင်မတမကြီးညိုနေတာဗျတို့ကဲကဲကဲဘောဆက်ရှိတာတော့ရရအောင်ကောင်းပါပြီမကြီးရဲ့ကြည့်ကြည့်ရနာလည်းမကောင်းဘူးဘလူအကြောင်းအရာနဲ့ထူးလို့မှန်ပါရှင်မင်းမယားကျွန်တော်မျိုးတို့ဟာထားရနေစီရသွားမင်းခါယောက်ျားဖြစ်နေပါပြီအတွက်ကြောင့်ကျွန်တော်မျိုးတို့ဟာပြောမှဆိုမှရှိရင်ခွင့်လွှတ်ပါရန်တောင်းပန်ပါရစေရှင်မင်းမယားချိန်တော့ခါဖုံးမိနေလားလေဘယ်လိုပဲတောက်ပါကတောက်အခုကျေစုပါဆရာတော်အဟာအကျဉ်းဆံထောင်နှန်းဆံအကျဉ်းသားတယောက်ရပါဖြစ်စေစစ်သူဗီဒီယိုရဲ့ပြုမှုပြောဆိုလို့နေရထူကြနေပါကလားဒီကနဒီဒီရွေးရွှေနန်းဆံမင်းတရားစီရအမိန်အာနာရောများ
အားလာခဲ့ပြီချင်းနေမှန်လားဗျကျွန်တော်မျိုးတို့အမျက်တော်မထားပါနဲ့ဗျာရွှေနှန်းရှင်အမိန်တော်မှတ်လိုက်ပြီလာခံစီအချင်းဆန်ဘေးမတရားမင်းကြီးအားခြီးပွားကိုဓာတ်နဲ့ခွဲစားနဲ့ပက်မိကြီးနဲ့กินสิก้องลาบาบิเสร็จดูวีดีโอเนี่ยชวนนะชินไม่ดูได้ซ้อมเยอะจ้ะชาติน่ะหมดพี่เปียแล้วกูเลยไปที่มาน่าจะดูๆเว้ยเปียนั่นมันเหรอเยดูจีเนี่ยไอ้ตื้อจုံนี่โหเปาะปะแกซูปะแกเลยหมองเราอะไรนี่ติดแล้วนั่นมันเราก็ล้างชอบตัวกูขอลาอ่ะโหนั่นมันไม่ผิดเลยเปียทีโดนั่นมันเนี่ยมวยคว้ากันนี่มาล้างๆๆชอบไปดูสิมวยคว้าเนี่ยกูเลยแหละอ๋อนี่อัจฉิเตยได้ด่ามองน้ออ่ะเลยอัจฉิเตยอ่ะบ่นั่นมารอเยอัจฉิเตยอ่ะบ่ทีมวยน้ํามวยสักคันแม้มองน้อไอ้จินด้วยดอเลยมองน้ออ่ะอัจฉิเตยอ่ะบ่นั่นมารออ่ะลุโลกก็ได้วนลามั้ยไม่เหมือนยะดีได้ยินนี้ด้วยตูรุมาวันตานี่ได้จ๋าโบรอบีมาตาระมีนี้มารออัจฉิกันนั้นมาขันษาเนียได้วุฒนากูจ้ายะได้ตะเร็งกาရှင်မမခံစားနိုင်တော့ဝမ်းနေစရာကောင်းလိုက်ပါပြီတို့လေဟာအကောဘုဒ္ဓအကောဒါမအကောThank you.
ကောင်းဆိုလမ်းကြပြင်ဘင်းသားရမင်းလက်ရွာဆန်ကံတော်ကုံဝါးပြီဆိုတဲ့ကြောင့်ချက်တင်လို့အလူတော်ဖိတ်ဆိုင်လိုက်တာကျွန်တော်ကလည်းရှင်နှင်းရှင်ရင်လေးတော်လေးဖမ်းမိအောင်ပြင်းတော့ပုံမလို့ဟုတ်စစ်စစ်ကြီးမေဒါဆိုရင်ဒီလိုလုပ်ပါလားမင်္ဂလာသတင်းပြတဲ့ရွှေနှင်းရှင်ရင်ရင်လေးတော်လေးဖမ်းမိအောင်သတင်းကိုအရင်ဆုံးပြင်ရမှာပေါ့လားကောင်းတယ်ကောင်းတယ်အဲ့ဒီသတင်းကိုအရင်ရှင်းပ
ตาหลอตาหลอจี้อ่ะล่ะสิทธิ์พยาบาลตาพยาคลายลากวยโอ้ตาหลอเองเนี่ยก็ไม่รู้สิทธิ์กูเป็นแล้วแค่ท่าเนี่ยขึ้นมาตาหลอเองจะเล่าเลยสิทธิ์กูว่าเนี่ยกวยกูสิทธิ์กูยินเสียตัวผิดนี่ว่ามั้ย บ่รู้เปล่าไอ้ตาเนี่ยแม่เมเพียอ่ะคู่ตาเราอ่ะมาจ้างกันมาพากันเนี่ยอูย่าเรามานี่ตาเราไอ้ชินนวยไงลูกตาเราไม่ปูบ้านเราล่ะปูบ้านย่ามาบ่แม่เมเพียอ่ะปูบ้านย่ามาบ่โหหุดาบ่ตาเราอ่ะชินนวยเราเลยด้วยปูบ้านย่ามาบ่ เฮ้ยนายอยู่หรอบ้าตะเรียนทุเรียนเนี่ยชอบเต็มซะมันละบาเพียชอบเต็มยามเป็นตะเรียนมิงลาเต็มบาเพียหุบบาเพียชินมิเมกะตาหลูลิพวามิงยอลายอกตะเรียนบ่ล่ะบาเพียตาหลูลิพวามิงฮ่าเมงลาสิได้เดตะเรียนแม่กวยเมงลาสิได้เดตะเรียนแม่ โอเคมาเมนโนเปเมนเจอร์ก็มาสิเนี่ยเพียตารอเรีย ความเย็นเนี่ยสุดแล้วตัวเองไม่จ้าตาหลอดเรียกเนี่ยน่ะเราไม่ยันดีตาหลอดเรียกชิดเด้ใส่หงนี่ฮะตาหลอดเรียกเนี่ยมาตัดเส้นกูตรงนี้วาดเลยไม่เป็นไรตัดเส้นกูตรงนี้วาดเลยไม่เป็นไร มีบ้าตาตะมีอบอมชิดเจ็ดเมตตาอหังจีมาหมดบ่ตาเลยถ้าบ่แม่พี่อ่ะถ้าบ่ตาเนี่ยบ่าเราไม่แม่พี่เอาทุกข์เราชอบเต็มยาสิพี่อ่ะชอบเต็มมาตาเลย อาณาเนี่ยกูจะช้าเราพบปะเนี่ยตาเราตาเราเลยยืนด้วยเงี้ยอุจิตเนี่ยตาใส่จีมาตลอดตาเราเนี่ยพักเงี้ยหรอตาเราปุ๊บเช็คก่อนเช็คมาตลอดเลยเนี่ยเช็คก่อนเช็คมา
မေဖေဟာတားတော်မိကဖေးပါဦးမေမေဖေဟာတားတော်မိကဖေးပါဦးမေမေဖေဟာဖခင်တော်တားတော်ချစ်ကောချစ်ပါသလားမေမေဖေဟာတားတော်စကားမေမေရင်ထဲမှာဖြေမစီနိုင်လို့တော့ပါကို။ဒါတော့အမေရှိမှတော့မေမေရလေရှင်းနာနာနဲ့ဖြေရတော့ပါပေါ့ဒီမှာတားတော့မောင်ရည်လေးကိုအချစ်ပေါ်ရတဲ့မောင်ဖတ်ကလေးရောအချစ်ကပိုးတယ်ဆိုတော့မေမေပြောပြပါလေမေမေဆိုဘူးရောမီးရမောင်ပြရဲ့နေပြီးတော့ငွေထားတယ်မောင်ပြရဲ့လက်မောင်းသူးတော့တောက်လို့တဲ့ချိန်ကြီးဖြစ်တယ်ဟုတ်ဆာမိပြေကောင်းကြီးမှန်လားပါမောင်ပြေဟာဘယ်လိုအကြောင်းမျိုးကြောင့်အခုလိုမျိုးချိန်ကြီးဖြစ်ပေါ်ရလဲဆိုတာနှမတော်လည်းမစဉ်းစားတတ်အောင်ပါပဲဖေဟာဘာပဲဖြစ်ဖြစ်လေချိန်ကြီးဆိုတာကရင်သွေးတော်လေးနဲ့တတ်နှင်းပြီးတော့ဖြစ်ပေါ်လာတာမောင်ပြရဲ့ရင်သွေးတော်လေးအတွက်မိပြေကောင်ကြီးရဲ့ခြင်ကြီးဆန္ဒကိုဖြည့်ဆည်းပြရမှာ။ဩမဟုတ်တာမောင်ဖေဟာရဲ့ဒီခြင်ကြီးဟာသွေးလေးချောက်ကြပြီးဖောက်ပြရဲ့ခြင်ကြီးဖြစ်မှာပါ။ဟုတ်နမတော်ဖြည့်သိမ့်ပါမယ်မောင်ဖေဟာရဲ့ဘယ်ဟုတ်ပါမလဲမိပြေကောင်ကြီးရဲ့ဒီခြင်ကြီးဆိုတာရင်သွေးတော်လေးရဲ့ဘုံကဘာကြောင့်ဖြစ်ပေါ်လာတာမဟုတ်ဘူးလားအဲ့တော့ရင်သေးတော်လေးဖုံးကံမြင်မှုအတွက်ဘောင်ပြားဖြည့်စီပေးရမှာတရီတာခတဲ့အချိန်ကာလရဲ့လက်ခတ်ကိုကြည့်ပြော်မိပြက်ခောင်းကြီးရဲ့ချင်းချင်းနဲ့စပ်ဟာပြီးနောက်နာကမှာပါဖြစ်လာနေကြီးမဆိုတာကျွန်တော်မျိုးကြီးတန်တော်ဦးမတင်ဝင်ပါဘူးလားအလိုကြားတာရှင်တုံတော်မူလိုက်ပါပြီဘယ်လိုအကြောင်းများပါလိပုံနာကြီးရဲ့ဘုန်းတော်ကြီးတော်ဦးတင်မဲ့အရေးကိုစကချီးတဲ့ဏီတန်းတွေလုံးမှန်ရဘူးတတော်ဦးတင်ပြမလာပါဘူးဧကဝဆနာတခွန်ဒီတော့တကားပြီးတင်ပါမယ်ဘုရားမွေးဖွားလာမဲ့တန်တေတာဟာအဖကိုတိုင်းနန်းရကိုလူမဲ့ဖြစ်ကြောင်းဧကမှာမြင်နေကြပါလားမလာပါရှင်နှန်းရှင်ဖေဟာဤအတိုင်းသာမှန်ကန်နေဆိုနေရင်တော့ဤရှင်သေးတော်လေးကိုစောစောစီစီတုတ်တင်ရှင်းလင်းထားတဲ့ကြောင်းပါဗျာမောင်မင်းတို့ကယုံကြည်ရာကိုစွဲလန်းနေကြပြန်ဖြစ်တာရှိပြက်တာရှိမယ်အဲ့ဒါဓမ္မတာဒီရင်မခတ်ဆိုတာမှန်တာရှိတယ်လို့မှားတာလည်းဖြစ်ခဲ့တာပဲငါကိုယ်တော်မြတ်ကတော့စွဲလန်းမထားဘူးပြီးတော့ဒီပြေကောင်ကြီးကိုယ်တော်မြတ်ရင်ရင်သွေးတော်မပြတ်မစီးအောင်အိမ်သိမ်းဆောင်လျှောက်သွားရမယ်။မလာပါဗျာ
ီဗျာကြီးစင်ကန်းထားတဲ့စီစောရပါရင်ဒီဗျာကြီးဒါပေမဲ့စဉ်းစားတော့မလုပ်ဘူးပြောအားမစဉ်းစားစရာမလိုအောင်ဇေယျတော်ကြီးစီစဉ်ပြီးပြီဆိုအခုဆက်ပါကြည့်ကောင်ကြီးငါကူတော်မြတ်ရဲ့ရင်သွေးဖြစ်တဲ့တရေသားကိုဤအမျိုးမျိုးနဲ့ဖြည့်စည်းပြီငါကူတော်မြတ်ကြားပြီဟင်အခုလည်းဆေးတောက်ပြီးတော့တရေသားကိုဖြည့်စည်းဖို့ကြိုးစားနေတယ်မဟုတ်ဘူးလားဟင်သမတော်ခုလတော့ကူပါမောင်တော်ဖေဟာဒီတရေသားဟာမောင်တော်အနီးပေးမေမောင်တော်ရဲ့ရင်သွေးဖြစ်တဲ့တတိသားမောင်ဖျားကိုတတ်လို့ကတတ်ပါစေမောင်ဖျားသိခမ်းလိုက်မိပြေကောင်ကြီးမမွေးဘွားသေးတဲ့တတိသားကိုအသိမခံနိုင်ဘူးအဲ့တော့ဒီနေ့ဒီချိန်ကစားပြီးတစ်ချက်လို့အမိန်တော့ဒီတတိသားကိုဖျက်ဆီးဖို့ကြိုးစားခဲ့မိဖျားကြီးတက်စီဝင်ကြွေးပြီးသားမှတ်ပြီဒါမင်းရောအဲ့ဒါသာကြည့်ရသားရောမောင်ပါကမဲရောဟာသားရောမမွေးဖွားခင်ကလေးဟာသားရောအပေါ်မှာဘလောက်ထိရှိခဲ့တယ်ဆိုတာသားရောညီကြည့်တွေးကြည့်စမ်းပါကွယ်ตาတော်นี่มาป้ามิแกตาเลยดีใจหน่อยแม่เพียพักเมรอตาတော်บาริเมียตาดนเกบิฉิกเกเลยสุดาแม่เพียตาอูเปียวๆတို့ပြပါမယ်သားတို့ရေမောင်ဖခင်မဲတော်ရေမောင်အပေါ်မှာသားအချစ်ကိုပြောပြရဆိုရေလီယာ
မုံတိတ်သွားပါလားမောင်တို့ဗျာဟုတ်တယ်နော်သူ့လက်ကလေးကခုနာပေါက်ပြီးပြီပုတ်တွေထွက်သွားလို့ဝေဒနာတက်တာပေါ့အဲ့ဒါအိတ်ပါအော်ဒီလူထွက်သွားပြီဒီနေရောဗျာသူ့လက်ကလေးကိုအကရင်ကထုတ်လိုက်ပြန်နိုးသွားမှာဆိုလို့မောင်ဖေမျိုးချလိုက်ပါလောက်ဆိုရင်ခမဲတော့ပါတားတော့ပေါ်မှာဘလောက်ထင်ချင်လဲတားတော့လည်းတိလောက်ရောပေါဆောင်ကျင်းနန်းကရွှေနဲ့ဆန်တားတော့ပေါဖခင်ပေးမသားရမင်းကြီးရဲ့ညစ်တာဟောဘလောက်ထိကြီးမာလဲဆိုတာနိုင်ရှင်တို့မရနိုင်အောင်ပါပဲသားတော်ရဲ့မင်းပဲပြပြမယ်စကားလေအမှန်တည်းမလားလူမေးလိုက်တာလဲသားတော်သားကိုချစ်တယ်သားဆိုဖခင်မဲတော်ရဲ့အဖြစ်တွေကိုလောင်ကျွမ်းကွဲအပ်နေတယ်မမအသေးရင်ပြန်မဆက်ရင်လည်းနေပါစေတော့ဆိုပြီးဝိဒနာကြီးမှာပိုက်ပြီးတော့ပြောပြနေတာကိုမင်းကမင်းကမင်းလိမ့်နေညာနေတယ်လို့ထင်နေတာလားမင်းမင်းငိုကြွေးနေတာလေမင်းဖောက်ခမဲတော့ရဲ့အဖြစ်တွေကိုမကြည့်ရလို့လို့ကသားတော့ရဲ့မကြည့်ရလို့လို့ကမောင်တော်ကြီးမေမေပဲတော်တော်မောင်တော်ကြီးတော်တော်ဟာဖခင်မေတော်ပေါ်ရက်စက်ရုပ်ပါခဲ့တာတွေကဘယ်တော့မှမပြေလို့ပြရတဲ့အမားတွေမေမေပြားဘယ်လိုပြောလို့ပြေလို့ပြရတဲ့အမားတွေပေါ့တော်တော်ခွင့်လို့ပါမေမေပြားတော်တော်ခွင့်လို့ကွလို့ပေးပါအတားတော့ကွလို့ပေးပါပါခမဲတော့တားတော့ကွလို့ပေးပါအခုကွလို့ပေးပါပါခမဲတော့ပေးပါလို့ပေးပါမနာပါကျွန်တော်မျိုးရှောက်တွင်ပြုပါဗျာစစ်တူမောင်မေရောက်လာတယ်ငါရဲ့ဖခင်မဲတော်အခုချက်ချင်းအချုပ်တွင်းရလွတ်စေမနာပါရှင်မင်းမြတ်ရဲ့ဖခင်ကြီးတော်ဘိမသာယမင်းကြီးဟာနိုင်ရစကံတော်ကုန်သွားပါပြီဗျာရွှေနန်းသခင်ကျေသူရှင်ကြီးရဲ့နမရမလို့ပြေးသေးရမှာလေနမရမလို့ပြေးသေးရမှာလေအ
ตาหลอเหอะพี่ตาหลอเหอะมาดิมาเป็นเป็นไปได้ตาหลอเหอะมาดิตาหลอวะพาขมี้တော့บ่มามาแกเนี่ยมาดิเป็นหลุมมาเปลี่ยนหลุมไปได้บ่เป็นไปได้เป็นหลุมมาเปลี่ยนหลุมไปได้บ่ตาหลอเหอะพี่ตาหลอเหอะมาดิพาขมี้တော့เปลี่ยนพาตาหลอเป็นหลุมติ่ช่องมาดิ ตาหลอบ่รู้ตองมาแล้วบ่เป็นไปได้บ่รู้ตองมาแล้วตาหลอเกี่ยวบ่เป็นไปได้แม่ๆไปหาตองตะลอกแผ่นซ้านี่ยายอะเป็ดดิสะไตจุ้นหนองเกเรตาหลอฮะเป็นโดมาเพียสิโลไม่อยากได้อูโซราแม่รอน้าเลยบ่พี่ตาหลอเยแม่รอน้าเลยบ่พี่ ตัวเราบุบันนี่ไล่อ่ะตัวเราตะต้องตะลาน้าอยู่นี่กูเรามันนวลนวลฮะกูเราฮะสินโกกันนี่กันเลยสินสมุทรดาตาตัวล่ะบ้าเนี่ยผิดล่ะจ้ะเลย ငါကတော့ရင်ဝါလိုက်ကိုတွဲဆူတဲ့ဝေဒနာမှခံစားနိုင်လို့မင်းနေတာပါကိုယ်ဘာဖြစ်လာလဲဆိုတာပြောကြစမ်းပါဦးအတင်ပြောရောက်ခဲ့လို့ဒုက္ခတွေဖြစ်ကုန်ပြီခေါင်းဆောင်ကလုတ်ချင်တဲ့အရှင်းမှာဘာကြီးချင်းနေရှိလို့လဲဘာလို့ပြောနေကြတယ်ငါရှင်းနေပြောရမယ်တင်မတင်မတက်လုတ်တဲ့ကိစ္စတွေပြောရမယ်တင်မြတ်စွာဘုရားရှင်ကိုနာတာကြီးစင်းနဲ့လုတ်ချင်တာတိုင်းသူပြည်သားတွေသိကုန်ပြီအဲ့ဒီ
ရှင်မောကလန်နဲ့ရှင်သာလိပုတ္တရာတွေ့တာတော့သူ့နောက်ကိုတန်ဃာကြီးကပါသွားကြပြီ။ဘာ?တန်ဃာတော်ကြီးပါသွားကြပြီ။ဟုတ်လား။ဟုတ်တယ်။ရှင်တော်ရနဲ့တပည့်တော်တို့နှစ်ယောက်ပဲကျန်တော့တယ်။အတင်ဒီမှာနေခဲ့တော့။မာယော!ဟာ!ဟာ!မာကျော်!မာကျော်!啊你啊啊啊啊啊你给我那边啊，你给我两天吧，这么难的事，谁都能过去吧？哎，我先弄来，别麻烦了。Luna, Luna, Yamaruwe, Ugong, Nyosho, Kogoya, Asen,
ချစ်တော်မူသောနောင်တော်မြတ်စွာဘုရားမိတော်ဖြစ်တဲ့တပည့်တော်ဟာတို့ရဲ့မနိုင်ရှင်ရွေးမရနိုင်တဲ့နောင်တော်မြတ်စွာဘုရားပေါ်မှာပြမာကြီးပြမာခဲ့ပါပြီဗျာပြတော်အတွက်နောင်တော်မြတ်စွာဘုရားကိုအသားတွေပြောက်အရှင်ချောင်းပြဖြစ်မြမောက်ထင်းစွာကျန်ရှိတော့သုံးရတော့အယိုးတို့ဖြင့်၎င်းမငြိမ်လှုပ်လက်ချုပ်ပြက်ခါနီးဖြစ်တော့အတတ်တို့ဖြင့်၎င်းနောင်တော်မြတ်စွာဘုရားကိုပူမြေလိုလာပါတော့လေမြောက်ခွေမရနဲ့တော့ပါအရှင်မရတပီတော်သည်နောင်တော်မြတ်စွာဘုရားကိုကိုခွေရခွေဤအယိုးတို့ဖြင့်၎င်းကျန်ရှိနေသောအသက်တော်ပြေ၎င်းကိုကိုရဲ့အဟုရစင်ကပူဇော်ခရောလိုက်ရပါတဲ့နောင်တော်မြတ်စွာဘုရမကြီးတို့ဟာအတွင်းဆောင်စီဝင်ရောက်ခစားလာကြတာဘာများရှောက်တင်စရာများရှိပါတယ်ကိုယ်မှန်လားပါဗျာသရုပ်တရံအကြောင်းထူးတော်လဲ၎င်းသတင်းထူးကိုသရုပ်တရံကျွန်တော်မျိုးများမဝမရဲဖြစ်နေကြောင်းပါဗျာဘာအကြောင်းများရှိလို့မရှောက်တင်ဝင်တာလဲအမကြီးမှန်လားပါကျွန်တော်မျိုးကြီးရှောက်တင်ရမှာဖြင့်အရှင်ဒေဝရရဲ့အကြောင်း
မကောင်းတဲ့မြတ်ဖြစ်ကြောင်းပါဗျာအမတ်ကြီးတို့ကလည်းလေမလျှောက်တင်လို့မှမရတာလျှောက်တင်စရာရှိရမြန်မြန်လျှောက်တင်ကြလေပြည်သူပြည်သားတွေမနှိမ့်ယုတ်ခဲ့လို့ငါကိုတော့တောင်ဆုံးဖြတ်ခဲ့ပြီးပြီလျှောက်တင်စရာရှိရလျှောက်တင်ကြစမ်းပါမှန်တော့ပါဗျာအရှင်မြတ်ရဲ့ဆရာသခင်အရင်ဖြစ်တော်မူသောအရှင်ဒီဝရတ္တိမြတ်စွာဘုရားသခင်အားပြင်းမစော်ကားမှုများပြုမိခဲ့သည်ကိုနောင်တတရားများရပါသဖြင့်တောင်းပန်ရန်အသွာလမ်းမှာပင်ညီမျိုးခံလိုက်ရကြောင်းပါဗျာမြတ်စွာဘုရားရှင်ပြင်းမခဲ့ပါမင်းကဆရာဒီဝရတောင်မှာမြင်းမျိုးခံရတယ်ဆိုတော့ပြောတယ်လို့ဆင်ရှင်လန်းလန်းစိတ်ချမ်းမြေ့စွာနေခြင်းပါတယ်မြတ်မေဒါမှမဟုတ်မြတ်မေမောင်တော်ရဲ့စိတ်ထဲမှာထွေပြားနေတဲ့တောကဝေဒနာမောင်တော်ကိုတိတ်ဆက်လွန်းလာချာမောင်တော်ကဘယ်လိုလုပ်ပြီးတော့ရှင်ပြတာနေနိုင်ပါလဲမြတ်မေမင်းပြည့်ရကောင်းကြီးပြောတဲ့စကားမှန်ကန်သိမျက်လာကြောင်းပါဘုရားတမားတော်စကားကြောင်းညော်နေတဲ့အချိန်မှာတမားတော်ရဲ့စကားရောက်လာတာဘုရားဝမ်းမြောက်လာတာ
那么多小点的是干部，慢干将把脚套开了的，他妈的是干部。妈的，今天我们阿公阿妈去了，东罗家出的，不然就要面子面子。明明是个男人，家家有百姓马的，我家有什么？阿彪的他妈的是干部。 มีมีเสกุไปไหนอ่ะเนี่ยเข้าใจมาลาบอารมณ์ยาสาวกูนึกได้แต่ว่าสิลูกเสกุพอวะไอ้นี่เสกุตรีเนี่ยไม่ทิ้งอยู่ไหนลูกเชียร์ลูกพี่เชียร์ใส่เนี่ยป่ะไอ้นี่เสกุลิวตรีเนี่ยทิ้งอยู่ไหนเนาะเสกุไปไหนมาเลยเพียงเข้าไปเลยมาเพียงมาเพียงกูแข็งซ้านี่อะไรกันเสียดีมาบี อ่ะมาดิจู่ลงนานี่พี่บอกอะไรตัวก้าวเดินอะไรแบบพี่บอกอะไรพี่มาล่ะอุบาระเนาะอุบาระพี่อ่ะงามมาดิมาดิสุดเลยอุบาระส่วนนี้เจ้าตัวก้าวสุดเลยวันนี้อะไรพี่บอกอะไรอะไรอันนี้สามเงินเงินทุกข์ข้าเสียเงินอันนั้นจะสู้ไม่ยากเงินสุดเลยแล้วขนาดยี่ตัวมาเลยนั่งเสียงมีจีเนี่ย กูเชื่อมึงยี่ขันร้านเนี่ยตัวก้าวเรียนนะวิจุดีฮะมันลงสนามโนยาเลยแต่ตาอีเจ้ามึงยามาตีจ้าบาลเลยมาแล้วว่ะพี่จะนอนอยู่ที่ตัวรู้เดียร์ยี่เจ้ยักคู่สมาร์ทอีจีวกะเดี๋ยวชักตัวเราสักครั้งเนี่ยเนี่ยสอบพี่ไอ้เดียร์เราเส้นเนี่ยตีจ้าเนี่ยสอบพี่จะเก่งกว่าเนี่ยที่ฮะห้องเราชักปะกงกบันเนี่ยยี่ตรงจังเลยตีจ้าบาลเลยฮะ มาแล้วเป็นอนุญาตดีเลยผมแค่พยายามเสียเดียร์เราหน้าจ้าบีผมแค่เลยผมมาแต่กับพี่ขันยักยอมมาเลยอะแต่มาเราเห็นสิ่งกันเนี่ยไม่จริงเลยสักครั้งจ้ามาโกรธแหวนยาวตาบีไปกูมาแล้วแต่สองคนรับยินดีอย่างเดียวมาแต่ไม่เนี่ยพลาดตัวเราไม่ชอบพี่เสียโคจรมึงมาเสียมีอยู่ Tamang nang gedang
Yago Uzemi Uzova I Yago